Okay မင်္ဂလာပါ။ The Miss ကနေကြိုဆိုပါရစေ။ Channel အဟောင်းက2 strike ထိထားပါတယ်။ 3 strike ဆို channel ပြတ်မှာမို့လို့မစွန့်စားချင်လို့ဗီဒီယိုအသစ်တွေကိုဒီ channel မှာ3လလောက်တင်ပါမယ်။ခုရက်ထဲပြင်းပြင်းရှိတာနဲ့ Kung Fu Panda ပြန်ကြည့်ခြင်းစိတ်ဖြစ်မိတယ်ဗျ။ကြည့်စရာအသစ်အဟောင်းတွေအများကြီးရှိတဲ့အထက် Kung Fu Panda ကိုမှဘာလို့ပြန်ကြည့်ချင်တာလဲဆို YouTube မှာ Kung Fu Panda ရဲ့ clip အတိုလေးတွေ highlight လေးတွေ3-4ခုကိုစက်တိုက်ကြည့်မိပြီးစိတ်ပါသွားတာပါ။အဲ့လိုနဲ့ပဲ Kung Fu Panda 1ကိုပြန်ကြည့်ပြသွားရကနေဒီဗီဒီယိုဖြစ်လာတယ်ပေါ့။အားလုံးသိတဲ့အတိုင်းပဲ Kung Fu Panda ကတော်တော်ရှယ်ရပါတယ်။အဲ့ထဲမှာမှအရေးရဆုံး character သည် MC ဖြစ်တဲ့ပိုကိုယ်တိုင်ပါပဲ။ဒါပေမဲ့တော်တော်များများမသိထားတဲ့ရုပ်ရှင်မတိုင်မီအခမ်းကဏ္ဍလေးတစ်ခုရှိပါတယ်။ဘာလဲဆိုတော့ပိုကဒီလိုမျက်နှာ ယူမဖြစ်ခင်မှာငပိန်းငတုံခက်ရုပ်ရုပ်အမြင်ကပ်စရာကောင်းဖြစ်ခဲ့ပါသေးတယ်။ Kung Fu Panda ဆိုတဲ့ရုပ်ရှင်ကြီးကိုစပြီးဖန်တီးကာစား character တွေကိုစပြီးတိစောက်ကာစားမှာသူ့ကိုရိုင်းရိုင်းဆိုင်ဆိုင်လေးဖန်တီးထားတာပါ။ကိုယ်တိုင်ကအရေးအချင်းရှိတဲ့ Kung Fu Master ဖြစ်ပေမဲ့စိတ်ဓာတ်လေးကတော့တိတ်မကောင်းပဲတခြား Master တွေကိုမလေးစားတဲ့အမြဲလှောင်ပြောင်နေတတ်တဲ့ပန်ဒါတစ်ကောင်ပါ Creator တွေကသူ့ကိုတကူကောင်းဆန်တဲ့ပန်ဒါဖြစ်စေပြီးခတ်မောင်မောင်ဟာတာတွေရှိဖို့စိတ်ကူးခဲ့တာပါဒါပေမဲ့ခန္ဓာကိုယ်အချိုးအစားအရဘယ်နာမှတိုင်းပညာရှင်မဆန်တဲ့ပန်ဒါဖက်တီးတစ်ကောင် Kung Fu တင်တယ်ဆိုတဲ့ logic ကသူများတွေကိုလှောင်ပြောင်တဲ့ mean joke တွေနဲ့လမ်းလွဲနေတာကိုသတိထားမိလိုက်ပါတယ်Kung Fu Panda ဆိုတဲ့ဇာတ်ကောင်ဟာပေါ်တော်တော်ကြက်မပြေတဲ့ joke တွေနဲ့ပိုပြီးတဟဇာတာဖြစ်တာမို့သူ့ကိုတကူကောင်းမဆန်ခိုင်းတော့ပါဘူးအဲ့လိုနဲ့ပဲ Jack Panda ကနေဒီနေ့ကျွန်တော်တို့သိတဲ့ Big Fat Panda တစ်ကောင်ဖြစ်လာခဲ့ပါတယ်ဘလို့ဇက်ကောင်မျိုးမဆိုကျွန်တော်တို့စီရောက်လာတဲ့ဇက်ကောင်စီရိုက်နဲ့စာရေးဆရာတွေပထမဆုံးစဉ်းစားမိတဲ့ဇက်ကောင်စီရိုက်ကတော်တော်များများကွဲထွက်နေတတ်တာသဘာဝပါကျွန်တော်အရင်ကလည်းပြောဘူးပါတယ်နာရူတိုကိုတောင်ဆက်စချင်းမှာနင်ဂျာတစ်ကောင်အဖြစ်ဖန်တီးခဲ့တာမဟုတ်ပဲခောက်ဆွဲဆိုင်ပိုင်ရှင်စဖိုမှုအဖြစ်ဖန်တီးခဲ့တာပါနောက်တစ်ချက်Animator တွေက Kung Fu ဇက်ကောင်တွေရဲ့ Kung Fu ကွက်တွေပြပြချောချောမွေ့မွေ့ရှိစေဖို့တရုတ်တိုင်းကားတွေအများကြီးကြီးခဲ့ပါတယ်အထူးသဖြင့်ပိုအတွက် Bruce Lee နဲ့ Jackie Chan တို့နှစ်ယောက်ရဲ့ style တွေကိုအများကြီး inspiration ယူထားပါတယ်သူ့ရဲ့ဟာတာဆန်ဆန်တိုက်ကွက်တွေကအရန် Jackie Chan ဆန်နေတာ Thailand ကိုပထမဆုံးစိန်ခေါ်တဲ့ scene မှာဆို Bruce Lee ရဲ့ကိုဟန်နဲ့တူနေတာတွေကဒါကြောင့်ပါ Furious 5 အတွက်တော့သက်ဆိုင်ရာ Kung Fu style တွေကိုကျွမ်းကျင်တဲ့ master တွေကိုလေ့လာရပါတယ်Kung Fu မှာမွေတိုင်းဂျိုးကြတိုင်းမြောက်တိုင်းတွေဆိုတာလုံးဝအထင်ကြီးရပါလက်သီးတိုင်းလက်ဝါးတိုင်းတွေမှာဆိုလဲကြာကြက်တစ်ဆိုပြီးလက်သီးဆုပ်တဲ့ပုံစံတွေလက်ဝါးဖြန့်တဲ့ပုံစံတွေရှိပါတယ်အဲ့ဒီတိုင်းပညာတွေကိုဓာတ်ရိုက်ကိုစားပြုဖို့အတွက်သူတို့ကဒီတရိတ်ဆန်တွေကိုထည့်သုံးထားပါတယ်ဒါကရိုးရှင်းသလိုပန်းနိုင်ရလဲကြာလွန်ပါတယ်ကျွန်တော်တို့ရဲ့မျက်စိထဲမှာ Kung Fu စစ်ဆိုတာကိုမြင်နေရသလိုထင်အောင်ထင်မှားဖြစ်လာအောင်ဆွဲဆောင်မှုရှိပါတယ်ဒါပေမဲ့လက်တွေ့လောကက Kung Fu ဆိုတာကာတွန်းထဲကလိုတော့ဟုတ်မနေပါဘူးတခုရှိတာကဇက်ကောင်အားလုံးနှီးပါးကို Kung Fu style တစ်ခုစီအတွက်ကိုစားပြုရွေးထားပေမဲ့အခေဟာအကျဆုံးဖြစ်တဲ့ Master ဥဝေးကိုတော့ Kung Fu style တစ်ခုကိုစားပြုဖို့လက်အဖြစ်ရွေးထားတာမဟုတ်ပါဘူးတရုတ်ရိုးရာ Kung Fu ကွက်တွေမှာလက်တိုင်းမရှိဘူးလားဆိုရှိတော့ရှိပါတယ်ဒါပေမဲ့ Major style မဟုတ်သလိုတိတ်လည်းမတွင်ကျဲပါဘူးအဓိကရန်သူရဲ့တိုက်ကွက်တွေကိုရှောင်မဲ့အစားအထိခံရတဲ့အကွက်တွေပါပြောရရင်တော့လက်ခွန်လိုမှကြောက်အောင်လေ့ကျင့်ရတဲ့ Kung Fu ပါအဲ့ဒါကြောင့်လူသုံးနေပါတယ်ဒါဆိုဘာကြောင့်များ Master ဥကွေးဆိုတဲ့ဇက်ကောင်အတွက်လက်ကိုရွေးလိုက်လဲပေါ့အကြောင်းကတော့ Master ဥကွေးကိုတင်းငိမ့်ရစ်ကျက်တဲ့ပညာရှိတဲ့ကံကြမ္မာကိုလက်ခံယုံကြည်တဲ့အသွင်အပြင်မျိုးပေါ်လွင်စေဖို့တာအိုရသေးတွေကို inspiration ယူထားလို့ပါတာအိုရသေးတွေကအချိန်အများစုကိုငြိမ်ငြိမ်လေးတရားထိုင်နေတတ်ပြီးကိုယ်အမှုအရာစိတ်အမှုအရာအရန်တည်ငြိမ်ပါတယ်စကားပြောရင်တော့ဖြည်းဖြည်းအေးအေးနှိမ့်နှိမ့်ပဲပြောတတ်ပါတယ်အဲ့ဒီလိုကြံရင်လက္ခဏာမျိုးနဲ့လိုက်ဖက်လွန်တဲ့တရိတ်ဆန်ကလိပ်ပါပဲဒါကြောင့် Master ဥကွေးကလိပ်ဖြစ်နေတာပါနောက်တစ်ချက်ရုပ်ရှင်အစားမှာ intro ကို 3D မဟုတ်ပဲ 2D လောက်ထားတာအကြောင်းရှိပါတယ်။ animation စရိတ်ချွေတာဖို့ဘာဖို့လို့ထင်ကောင်းထင်မိနိုင်ပေမဲ့တကယ်တော့အဲ့ဒီထက်ပိုတဲ့အကြောင်းပြချက်ရှိပါတယ်။ဒီလိုစုပ်ချက်ပကြီး style 2D animation ကိုသုံးထားတာဟာတရုတ်ရိုးရာမှင်ပကြီးတွေကိုဂုဏ်ပြုတာဖြစ်သလိုတရုတ်ရိုးရာအရေးရုပ်သေးပညာရပ်ကိုလေးစားမှုပေးတာလည်းဖြစ်ပါတယ်။ intro ပြီးလို့သိမကြလိုက်တဲ့ scene မှာပဲပိုးကရုပ်သေးရုပ်လေးတွေစူးတက်တာကိုထည့်ပြလိုက်တာကဒီအချက်ကိုပိုပြီးပေါ်လွင်စေပါတယ်။တရိတ်ဆန်တွေအများကြီးရှိတဲ့အထက်ကမှ villain ကို Snow Leopard တစ်ကောင်ရွေးထားတာကလည်းအကြောင်းရှိပါတယ်။ Snow Leopard တွေကဖြက်လက်တဲ့ခန္ဓာကိုယ်ကြစ်လေသေးသွဲတဲ့ Predator ဖြစ်တဲ့အလျောက်အစီမရှိသလောက်နေတယ်။ကြောင်မျိုးစိတ်ဖြစ်လို့ခြေတံလုံးပြီးပင်ကိုတိစိတ်အရန်ကောင်းတယ်။ပန်ဒါတွေကတော့လေးတီလေးကန်နဲ့လမ်းလျှောက်ရင်တောင်နှီးတယ်။ဝါတုပ်ပြီးအစီများတယ်။အပြင်းကြီးလွန်းလို့လမ်းလျှောက်မဲ့အစားတောင်ပေါ်ကတောင်အောက်ကိုတောင်လှိမ့်ပြီးသွားတယ်။ဆိုတော့ဒီမျိုးစိတ်နှစ်ကောင်ကလုံးဝဆန့်ကျင်ဘက်တွေလို့ပြောလို့ရပါတယ်။သူတို့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကိုကြည့်လိုက်ရင်လည်းစက်တစ်က Kung Fu နဲ့တိတ်ကိုနီးစပ်ပါတယ်။ Thailand ကဇက်ကောင်ဆရာရဲ့အရန်တော်သလိုသူ့ကိုယ်သူလည်းအရန်အထင်ကြီးပါတယ်။ပိုးကတော့ခုထိဆန့်ကျင်ဘက်ပါပဲ။ Kung Fu နဲ့လာမဆိုင်တဲ့အကောင်ဖြစ်ပြီးကိုယ်တိုင်ကညှက်တူးနေသလိုသူ့ကိုယ်သူလည်းညှက်မှန်းသိပါတယ်။နှစ်ယောက်ရဲ့ခံယူချက်ကိုကမိုးနေမြေပါ။တကောင်ကသူ့ကိုယ်သူ Dragon Warrior ဖြစ်ဖို့အဖက်ဖက်ကပြည့်စုံတယ်လို့ထင်တယ်
နောက်တစ်ကောင်ကတော့ Dragon Warrior ဖြစ်နိုင်တဲ့သူတွေကိုတန်းစီလိုက်ရင်နောက်ဆုံးတစ်ကောင်ရဲ့3ယောက်အကျော်လောက်မှာပဲရှိတယ်လို့သူကိုယ်သူထင်တယ်။ Thailand မှာရှိနေတာကကိုအထင်ကြီးစိတ်ပိုမှာရှိနေတာကကိုသိငယ်စိတ်ပါ။ဒါကပဲသူတို့နှစ်ယောက်ကိုလုံးဝဆက်ကျင်ဘက်တွေဖြစ်သွားစေပါတယ်။ပြောချင်တာကပိုလိုပန်တာမျိုးအတွက်ဗီလိန်တစ်ကောင်ရွေးချယ်ပေးတာကအစအသေးစိတ်ဆန်ပါတယ်။ဒါကြောင့်လေဒီရုပ်ရှင်ကအောင်မြင်မှုကောင်းကောင်းကြီးရှာခဲ့တာပါ။ Creator တွေက Kung Fu Panda 2 ရော3ရောအထိကောင်းကောင်းလုပ်နိုင်ခဲ့ပေမဲ့ 4 ကိုကြာခွက်လာအောင်စုပ်ပြတ်တဲ့အထိဘာလို့လုပ်လိုက်ကြလဲတော့စဉ်းစားလို့မရပါဘူး။သူတို့လုပ်နိုင်တာဒီလောက်ပဲဆိုရင်လေ3ကားတဲ့နဲ့ရှက်လိုက်တင်ပါတယ်။ဘာပဲဖြစ်ဖြစ် Kung Fu Panda 4ကိုဖယ်လိုက်ရင်ကျန်တဲ့ရုပ်ရှင်3ကားရဲ့ short video ကောင်းကောင်းလေးတွေရဲ့နဲ့ဖွဲ့စည်းထားတဲ့ဒီ franchise က animated franchise တွေထဲမှာအကောင်းဆုံးတွေကတစ်ခုအဖြစ်ရှိနေပါသေးတယ်။ဆိုတော့ဒီနေ့ဗီဒီယိုကဒီလောက်ပါပဲ။